ပြောလေအငဲနဲ့ဆက်နဲ့6ပါခါကြီးတဲ့အငဲနဲ့ဆက်နဲ့6ဖြစ်ပါတယ်။အင်းတယောက်တော့သူဖတ်မယ်ဆိုရင်တော့ကောင်းပါလိမ့်မယ်။ဒီလိုရှိတယ်အင်္ဂလိပ်လိုတော့မအရင်ရင်းနေလိုက်ပေါ့။ဘာလို့ကဖတ်တော့။အဲဒီလိုလေးတွေကဲကဲပရမတ်တိကျွန်တော်ဖတ်မယ်နောက်ဆိုအစဉ်သင်္ကလေးတွေအဲနော်ကဲဒီတော့တဖန်ဘုရားသခင်ကငါတို့ပုံတရားနဲ့တဏီတဏ္ဍီလို့ပြောပါတော့နော်လူကိုခံစင်ချစို့။ มาสเตอร์แพลนฮะมาสเตอร์แพลนฮะเบียร์ดิเกนกันลูกผิดเสียลูกผิดกูเนาะดิปฐมีเนี่ยเสร็จจ๋าล่ะอยู่ตะคู่ลงโอ้ยกว่าเสร็จจ๋าผิดเสียผิดเสียผิดเสียอะไรผิดป่ะทําไมลูกผิดล่ะในคาเจอเราลูกกูปฐมาอุทรงนี้สีมาเก่งชาไปรอมาเบลูမျိုးตะบาว่าเบลูตะดาสร้ากูสอบจ๋ามารู้เนี่ย ตะดาเนี่ยตะญีดีพระยาทะเกณฑ์นครนี้เลยเมียลงนี้เลยถั่วลาไปเนาะเอาล่ะมาจรนเนี่ยตูออกไปฮะไม่ตูล่ะจรนเนี่ยตูไม่ออกไปพระยาเกณฑ์สนัดจิเนาะดีเอาไปเลยจ้ะดาบัวหายาเนี่ยสาตูเลยลูกขอเลยสาก็อภิไม่เปลี่ยนนะเปรอมมาพระยาทะเกณฑ์ตะบาวะตะดาพระยาทะเกณฑ์อาจารย์สิโหพระยาทะเกณฑ์อโลดอรุพระยาทะเกณฑ์ อนาคตเปลี่ยนไปหมดเลยสากะเปรอมมาไม่มีดูแต่เจ้าฉลบะเลยนะทีนี้ทีโอโลจีนี่ฉลบะเลยไปแล้วญีนาดาเจ้าญีนาปดุกะกรีกโตตัดเลยปดุกะฮีบรูตัดเลยอืมมันก็เล่นบอยสเกนบอยสเฟสบอยทำมันดีเอมาเทนซิสก็ไปมาเนื้อตัวต่อไปชีดารีเนี่ยเว้ยฉลบะที่เลยเลยเนี่ยเว้ยลูกก็มาจับล็อกกี้สากะวิ่งออกมา ဟုတ်ပြီစာဟုတ်လားဒီတော့တရေကြည့်တာပါလေနားလေဘုလိုတယ်ဘုရားသခင်ရဲ့တရားဒါလေးပဲပြောပါဒါကောင်းပါဒုတိယတစ်ချက်အခန်းကြီး2အငယ်9ဆိုတော့ပထမတော့မာစတာပလန်နောက်တစ်ခါကျတော့လက်တွေ့လုပ်ပြီเนาะเนาะဒါအလိုက်ဒီဇိုင်းစတေ့ချ်ကနေကျတော့အလိုက်ပြီကွန်စထရက်ရှင်ရောက်လာပြီဟဲ့လားဆောက်တည်ဖို့ရောက်လာပြီ ဒီခါကျတော့ဘယ်လိုလဲထာဝရရှင်ဘုရားသခင်ကမြေမှုန့်ဖြစ်တယ်လို့ပြောပါတယ်နော်ဘုရားသခင်ဒီမြေမှုန့်ဖြစ်လူကိုဖန်ဆင်းတယ်ကဲဒါကိုကျွန်တော်တို့နည်းနည်းလေးရှင်းသွားအောင်ကျွန်တော်ရီဖရေးလုပ်မယ်ကျွန်တော်တို့ရဲ့တဘာဝရုပ်တရားကိုသင်္ခါရမြေမှုန့်ပါဘုရားသခင်ကစိတ်ရှည်စွာ အသေးစိတ်နေရာကလေးမျက်စိလေးဟဲ့လားအားလုံးလို့အောလ်ဒ်အော်ဂန်စ်ဖို့အထဲမှာရှိတယ်ကျွန်တော်တို့ဒီအင်္ဂါတွေကလေးစားတွေအကုန်လုံးကိုပြောရွှေ့နေလို့တယ်အတက်မရှိဘူးအတက်မရှိဘူးနော်ပြီးတော့မှဘာနဲ့အတက်စကန်စတေ့ဖတ်စတေ့ကဖစ်စကယ်ဗစ်ဇီဘယ်မြင်နိုင်တော့ရာယုံမှုသူဖြစ်စီ ခန္ဓာကိုယ်မြေကြီးကနေထွက်တယ်ဒုတိယတစ်ချက်ကတော့ဇီဝတဲ့ဒီဟိုတော့နတ်သက်ကိုမှုတ်တယ်တဲ့ဆရာကြီးပါနော်နတ်သက်ကိုမှုတ်တယ်ဇီဝတဲ့တဲ့ဘုရားသခင်ရှေ့ကဟုတ်လိုက်တယ်ဟုတ်လိုက်တော့မှဇီဝပါပြီအသက်ရှင်တော့တော်ဖြစ်တယ်တဲ့ဒီနေရာမှာတော့ဆရာကြီးယူတဲ့တန်ကလည်းသူအဆုံးကိုပေါ့သူလည်းပမာမှာမဟုတ်ပဲနော်အဲသူကတလောက်ကြီးတာပဲတော်တော်ကြီးအအောင်ဆရာကောင်းပါတယ် ဒါပေမဲ့တကယ်ပြောရမယ်ဆိုလို့ရှိရင်နော်အသက်ရှင်တော့တော်တော်ဖြစ်လာတာမဟုတ်ဘူးစိတ်ဝိညာဉ်နဲ့အသက်ရှင်တော့တော်တော်ဖြစ်လာ